မင်္ဂလာပါရှင်မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ COVID-19 နဲ့ပတ်သက်တဲ့တစ်ပတ်အတွင်းသတင်းအကျဉ်းချုပ်တွေကိုတင်ဆက်ဖို့အချိန်ရောက်လာပါပြီဒီစီစဉ်မှာဆိုရင်တိုင်းနိုင်ငံလုံးကသတင်းအကျဉ်းချုပ်ပြင်တိုင်းနဲ့ပြည်နယ်ခုနှစ်ခုကသတင်းတွေကိုပါနားဆင်ရမှာပါမြန်မာနိုင်ငံမှာပိုးတွေ့လူနာက3,000,000ကျော်လာခဲ့ပါပြီ။ပြီးခဲ့တဲ့တစ်ပတ်အတွင်းဒီဇင်ဘာလ4ရက်နေ့ကနေ10ရက်နေ့အထိဓာတ်ခွဲနမူနာစုစုပေါင်း 34,900 ကျော်ကိုစစ်ဆေးခဲ့ပြီးတော့အဲ့ဒီထဲကမှပိုးတွေ့လူနာက 9,400 ကျော်ရှိခဲ့ပါတယ်။အရင်ဘက်တွေလိုပဲပိုးတွေ့လူနာအများဆုံးကရန်ကုန်တိုင်းဒေသကြီးကဖြစ်ပြီးတော့ 4,369 ဦးတွေ့ရှိခဲ့ပါတယ်။ဒုတိယအများဆုံးဖြစ်တဲ့မန္တလေးတိုင်းဒေသကြီးကတော့ 1,633 ဦးနဲ့ဘုဂိုးတိုင်းဒေသကြီးက909ဦးနဲ့တတိယအများဆုံးတွေ့ရှိခဲ့တာဖြစ်ပါတယ်။မန္တလေးတိုင်းအတွင်းပိုးတွေ့လူနာတွေ့ရှိမှုတွေများပြားလာတာကြောင့်တိုင်းစိုးရဖွဲ့ကလက်ညွန်ချက်တိုင်းမြင့်ကန့်သက်ချက်တွေကိုဒီဇင်ဘာလ1ရက်နေ့ကနေ15ရက်နေ့ထိထုတ်ပြန်ခဲ့ပါတယ်။အဲ့ဒီအမိန့်နေကြောင့်လမ်းမပေါ်မှာလူရှင်းနေပေမဲ့ရက်ွက်ယုံတွေမှာအပြင်ထွက်ခွင့်ကတ်လုတ်သူတွေနဲ့လူစုလူဝေးဖြစ်ခဲ့ပါသေးတယ်။မိတ်တူဆိုင်မှာကိုဗစ်မရှိကြောင်းထောက်ခံစားရတယ်မျိုးဝင်ထွက်ကတ်တူတွေကိုဖမ်းမိသလိုပဲစစ်စင်းအိတ်ကိတ်မှာစစ်စင်းမှုကိုအသာတကြီးလက်မခံပဲပြန်လည်တုံ့ပြန်ခဲ့တဲ့အမျိုးသားကိုလည်းတနက်နဲ့ပြစ်ခတ်ဖမ်းဆီးမှုတွေရှိခဲ့ပါတယ်။ရန်ကုန်ဘက်ကိုပြန်ပြီးတော့ကြည့်မယ်ဆိုရင် stay at home ကဖြစ်နေပေမဲ့လူစုလူဝေးတွေကဆက်လက်ဖြစ်ပေါ်နေသေးပါ။ပြီးခဲ့တဲ့တစ်ပတ်အတွင်းကရန်ကုန်မြို့နယ်ကမဟာဗန္ဓုလပန်းချံကိုလာရောက်ပန်းဖြေသူတွေဈေးသည်တွေနဲ့စီကားခဲ့ပါတယ်။လာရောက်သူတချို့ကလည်း mask တွေမတက်ထားတာတွေရှိတဲ့အတွက်ဝေဖန်မှုတွေများပြားခဲ့ပြီးလက်တလုံးမှာတော့ပန်းချံကိုပိတ်ထားလိုက်ရပါပြီ။ဆက်လက်ပြီးတော့စားတောက်ဆိုင်တွေကိုစိုင်းထိုင်ခွင့်ပေးတဲ့ဖြေလျှော့မှုတွေမှာရန်ကုန်တိုင်းမပါသေးပါဘူး။ကိုကိုကျွန်းကလွဲပြီးတော့ရန်ကုန်မြို့နယ်ရှိမြို့နယ်အကုန်လုံးမှာ stay at home ချထားတာကြောင့်အစိုးရကစားတောက်ဆိုင်ထိုင်ခွင့်ပေးထားတဲ့စားတောက်ဆိုင်8,000ကျော်မှာမပါရှိခဲ့တာပါ။ဘယ်ချိန်မှာ stay at home ကိုပြန်လည်ရုပ်သိမ်းမယ်ဆိုတာကိုတော့မသိရှိသေးပါဘူး။ပြီးခဲ့တဲ့တစ်ပတ်အတွင်းရန်ကုန်မြို့တော်စီပင်သာယာရေးဝန်ကြီးမှကိုဗစ်ရောဂါပိုးတွေ့ရှိသလိုပဲတိုင်းဆိုင်ပြည်ရေးနဲ့မွေးမြူရေးဝန်ကြီးမှလည်းပိုးတွေ့ရှိခဲ့ပါတယ်။အဓိကထိတွေ့သူ28ယောက်ကိုစစ်ဆေးနေပြီးအဲ့ထဲမှာတော့ရန်ကုန်တိုင်းဝန်ကြီးချုပ်မပါဝင်ဘူးလို့သိရပါတယ်။နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကတော့ COVID-19 ကူးစက်ခံရသူ84ရာခိုင်နှုန်းဟာရန်ကုန်ကဖြစ်ပြီးတော့သေဆုံးသူအလုံးရဲ့92ရာခိုင်နှုန်းဟာလည်းရန်ကုန်ကဖြစ်တာကြောင့်သတိထားဖို့လိုအပ်တယ်လို့ပြောကြားထားပါတယ်။ဒါအပြင်ရောဂါပြင်းထန်တဲ့ COVID လူနာတဦးအတွက်ကုန်ကျစရိတ်ဟာအနည်းဆုံး15သိန်းကနေသိန်း20ကျားမှရှိပြီးတော့ပြင်းထန်လူနာတဦးအတွက်ကုန်ကျစရိတ်ကတော့အနည်းဆုံး25သိန်းကနေသိန်း50ကျားမှရှိတယ်လို့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကပြောကြားထားပါတယ်။ဒီဇင်ဘာလ4ရက်နေ့ည7နာရီထုတ်ပြန်ချက်အရမြန်မာနိုင်ငံမှာကိုဗစ်အတည်ပြုလူနာ 96,500 ကျော်ရှိတဲ့အတွက်အနည်းဆုံးကုန်ကျစရိတ်နဲ့တွက်မယ်ဆိုရင်ကျပ်ဘီလီယံ150ခန့်ရှိနေပြီဖြစ်ပါတယ်။အဆိုပါပမာဏဟာ 2020-2021 ဘဏ္ဍာနှစ်အတွက်မွန်ပြည်နယ်3စရိတ်နဲ့ညီမျှပါတယ်။အဆိုပါဘဏ္ဍာနှစ်အတွက်မွန်ပြည်နယ်အသုံးစရိတ်ကတော့154ဘီလီယံရှိပါတယ်။ဒါအပြင်ကိုဗစ်ကြောင့်သေဆုံးသူဦးရေကလည်း2000ကျော်နေပြီဖြစ်တာကြောင့်လူတဦးရဲ့အသက်ကိုဘလို့မှတန်ဖိုးဖျက်လို့မရကြောင်းနဲ့လူတိုင်းကကိုဗစ် -19 ရောဂါကိုသတိထားစေလိုကြောင်းနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကသတိပေးတိုက်တွန်းထားပါတယ်။ဆောင်းတွင်မှာရာသီဥတုအေးလာတဲ့အတွက်ရောဂါပုံမပြန့်ပွားလာမှာကိုထပ်မံသတိပေးလိုကြောင်းနဲ့ခရစ်စမတ်နဲ့နှစ်သစ်ကူးကာလတွေမှာလူစုလူဝေးမဖြစ်စေဖို့အလွန်အရေးကြီးကြောင်းနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကပြောကြားထားပါတယ်။COVID-19 ကာကွယ်ဆေးကို2021ခုနှစ်မှာလူဦးရေရဲ့40ရာခိုင်နှုန်းထိုးနိုင်မှုရည်ရွယ်ထားတယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကာကွယ်ရေးဆိုင်ရာနှီးပညာအကြံပေးဖွဲ့ကပေါမောက်ခဒေါက်တာစောဝင်းကပြောကြားထားပါတယ်။ကာယောဂါကူးစက်ခံရမှုရှိမရှိကိုအိမ်နိုင်ရာရောက် test kit နဲ့လိုက်လံဆက်ဆေးပေးနေတဲ့သူတွေကိုတရားစွဲမယ်လို့ရန်ကုန်တိုင်းပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနဒုတိယညွှန်ကြားမှုချုပ်ဒေါက်တာထွန်းမြင့်ကပြောပါတယ်။တူတူတိတ်တိတ်လက်တို့ကစစ်ဆေးပေးနေတာတွေအိမ်နိုင်ရာရောက်စစ်ဆေးပေးနေတာတွေဟာကျင့်ဝတ်နဲ့မညီတာကြောင့်ဒါတွေကိုဖော်ထုတ်ပြီးတရားစွဲသွားမယ်လို့ဆိုပါတယ်။အဲ့လိုလှုပ်ဆောင်တာဟာယောဂဘိုးပြည့်နှက်မှုကိုအပေးရရောက်တာကြောင့်အသွင်ယူပြီးဖမ်းဆီးသွားမယ်လို့လည်းပြောကြားထားပါတယ်။နောက်တစ်ပုတ်အနေနဲ့ကပုံမှန်ဝင်ငွေမရှိတဲ့အခြေခံလူတန်းစားအိမ်နောင်စုတွေကိုထောက်ပံ့ငွေပေးရတာနဲ့ပတ်သက်ပြီးတိုင်ကြားစာ2သိန်းကျော်တဲ့က13,000ကျော်ကိုစစ်ဆေးပေးပါပြီ။အဲ့ဒီထဲမှာမှန်ကန်မှုမရှိတဲ့တိုင်ကြားစာ2000ကျော်ပါဝင်ပြီးအမှန်တကယ်ထောက်ပံ့မှုကြန့်ရှိနေတဲ့သူတွေကိုတော့ထပ်မံထောက်ပံ့ပေးသွားမယ်လို့ပြည်ထောင်စုအစိုးရအဖွဲ့ရုံးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးမင်းသူကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာအသိပေးတင်ပြထားပါတယ်။ဝင်ကြီးဌာနရဲ့ WHO အချက်အလက်တွေကိုအခြေခံပြီးထုတ်ပြန်တဲ့ COVID-19 ရောဂါဖြစ်ပွားမှုအများဆုံးနိုင်ငံ90ရဲ့အခြေအနေမှာဆိုရင်ဒီဇင်ဘာလ9ရက်နေ့ထုတ်ပြန်ချက်အရမြန်မာနိုင်ငံဟာအဆင့်69နေရာမှာရပ်တည်လျက်ရှိပြီးတော့လူဦးရေတသန်းမှာယောဂါဖြစ်ပွားမှုနှုန်း1,880ဦး၊လူဦးရေတသန်းမှာသေဆုံးမှုနှုန်း40ဦးနဲ့ဖြစ်ပွားသူတွေနဲ့သေဆုံးတဲ့နှုန်းက 1.1 ရာခိုင်နှုန်းရှိကြောင်းသိရပါဗျ။
Now, song the bone in it, Jom Hopkins Coronavirus Resource Center, Dizimala Satayan it Topian Jaya, Kabanang Anima, COVID 19 Tequa, Dibu Luna Susuba, Chalsa Godan Jone, Tizong Tuga, Tatan Joshi Navy Pijang Diabare, Frontier Mimaga, Ompejisone, Saniroga, Susit and Sabi Haraba. ကုဆလပ်ပြီးတော့ကချင်ပြည်နယ်ချင်းပြည်နယ်မွန်ပြည်နယ်ရှမ်းပြည်နယ်ကယင်ပြည်နယ်စကိုင်းတိုင်းဒေသကြီးနဲ့တနင်္လာရီတိုင်းဒေသကြီးမှာရှိတဲ့ပြီးခဲ့တဲ့တစ်ပတ်အတွင်းကိုဗစ်-19နဲ့ပတ်သက်ပြီးဖြစ်ပေါ်ခဲ့တဲ့အကြောင်းအရာနှစ်ချုပ်တွေကိုတင်ဆက်ပေးသွားမှာပါ။တပ်မင်းနုလဲပါဦးလဲနောင်နှင်းတိလက်နှုံလုံးတိုင်းနှုံကန်တိုင်းဟာမင်္ဂလာပါရှင်။တပတ်အတွင်းချင်းပြည်နယ်အတွင
ရှိဆေးရုံတက်လူနာအရေးအတွက်43ဦးရှိပြီးကုန်တင်ရမောင်းနဲ့ရင်နောက်လိုက်ပိုးတွေ့ရှိမှုတွေကအများဆုံးဖြစ်ပါတယ်။ချင်းပြည်နယ်မှာ COVID-19 စတင်ဖြစ်ပွားခဲ့တဲ့မတ်လမှစပြီးဩဂုတ်လအထိတလလင်9ဦးမှ4ဦးခန့်အထိသာတွေ့ရှိခဲ့ရပေမယ့်စတင်မာလတွင်23ဦး၊အော်တိုဘာလတွင်22ဦးစသဖြင့်ပိုးတွေ့လူနာကတဖြည်းဖြည်းမြင့်တက်လာတာလည်းဖြစ်ပါတယ်။နိုဝင်ဘာလတွင်63ဦးထိရှိခဲ့ပြီးယခုဒီဇင်ဘာလပထမပတ်အတွင်းမှာပင်ပိုတေလူနာ22ဦးထိရှိခဲ့ပြီးဖြစ်ပါတယ်။ပိုတေလူနာတွေများပြားလာသလိုပြည်내တွင် COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးစခန်း20မှာလည်း Facility Quarantine ဝင်နေသူ600ကျော်ရှိပါတယ်။ Quarantine ဝင်နေသူများပြားပေမဲ့စစ်တနာဝန်ထမ်းတွေကနေပါနေပါတယ်။အဲ့ဒီလိုမြို့နယ်တိုင်းမှာစစ်တနာဝန်ထမ်းနေပါခြင်းက COVID ကာလကြာရှည်တာဖြစ်တဲ့အပြင်အစိုးရကထောက်ပံ့ကူညီမှုနှေးပါတာကြောင့်ဖြစ်တယ်လို့ဖလားမျိုးစစ်တနဝန်ထမ်းကောင်းဆောင်ဆရာချင်းမီကပြောပါတယ်။နောက်ဆုံးတစ်ပုဒ်အနေနဲ့ကတော့ခရစ်မတ်ပွဲတော်နဲ့နှစ်သက်ကူပွဲတော်ကိုလူ30ဦးသာစုပွေခင်းပြုတယ်လို့ချင်းပြည်နယ်အစိုးရအဖွဲ့ကထုတ်ပြန်လိုက်ပါတယ်။အဆိုပါပွဲတွေကျင်းပမဲ့သူတွေအနေနဲ့ဒီဇင်ဘာလ10ရက်နေ့နောက်ဆုံးထားပြီးသက်ဆိုင်ရာတာဝန်ရှိသူတွေထံကိုစာတင်ရမှာဖြစ်ပါတယ်။ခရစ်မတ်ပွဲတော်ကိုဟာခါနဲ့ထန်တလန်မျိုးတွေမှာပုံမှန်ကျင်းပတဲ့အနေအထားမျိုးမဟုတ်ပဲမိမိတို့နေအိမ်အတိတ်ဒီမှာဝိပုချင်းညစာစားပွဲဖြစ်ကျင်းပသွားမယ်လို့လည်းသိရပါတယ်။ကျမကတော့ Hacker Post ရင်းချာနယ်မှာမမူဆန်းဖြစ်ပါတယ်။မငယ်တော့မင်္ဂလာပါရှင်။မွန်ပြည်နယ်မှာဒီဇင်ဘာလ4ရက်နေ့ကနေ30ရက်နေ့အထိ COVID အသေးပြုလူနာ249ဦးတွေ့ရှိခဲ့ပြီးစုစုပေါင်း COVID အသေးပြုလူနာ1968ဦးအထိရှိလာပါပြီ။မော်လမြိုင်မျိုးသားကျန်းမာရေးတခွဲခန့်စစ်ဆေးမှုကနေ60ဦးတွေ့ရှိခဲ့ပြီး RDT test နဲ့စစ်ဆေးမှုကနေ189ဦးပိုးတွေ့ခဲ့တာပါတပတ်တွင်းမှာပိုးတွေ့လူနာအများဆုံးကမော်လမြိုင်မျိုးနယ်ဖြစ်ပြီးကိုဗစ်တည်ပြုလူနာ142ဦးအထိရှိပါတယ်ဒီတစ်ပတ်မှာပိုးတွေ့လူနာ3ဦးအထိသေဆုံးခဲ့ပြီးစုစုပေါင်းသေဆုံးသူ15ဦးရှိတော့ပါပြီယောဂလက္ခဏာမပြဘဲပြန်လည်နေကောင်းလာပြီးဆေးရုံမှဆင်ခွေရသူ1500ခန့်ရှိပါတယ်ဆလဘီမွန်ပြည်နယ်ကိုဗစ်လူနာတွေ့ရှိမှုများနေတဲ့မော်လမြိုင်မြို့နယ်နဲ့တချောင်းမြို့နယ်တွေမှာကိုဗစ်အသေးပြုလူနာနဲ့ထိတွေ့ဆက်ဆံခဲ့သူတွေကိုနေအိမ်မှာပဲကွာရန်တင်း14ရက်နေထိုင်ဖို့ညွှန်ကြားလိုက်ပါတယ်။ကွာရန်တင်းစင်တာမှာနိုင်ငံသားပြန်တဲ့ရန်ကုန်ပြန်တွေအတွက်ဆက်လက်ထားရှိမှဖြစ်ပြီးကိုဗစ်အသေးပြုလူနာနဲ့ထိတွေ့ခဲ့သူ contact person တွေကို street home quarantine တက်မှတ်ပြီးအပြင်မထွက်ဖို့စီကံတင်ကြလိုက်မှာပါ။နေအိမ်မှာနေထိုင်ရင်ယောဂလက္ခဏာပြခြင်းနဲ့ထူးခြားမှုသဆုံတရာရှိပါကဆေးရုံရှိ fever clinic မှာသွားရောက်ပြသနိုင်မှာဖြစ်ပြီးလိုအပ်တဲ့ပစ္စည်းတွေကိုဝယ်ယူနိုင်ဖို့ကူညီပေးမှာဖြစ်ပြီးအသွားလာခဲ့တဲ့မှုအတွက်သက်ဆိုင်ရာအောက်ချုပ်ရေးဖွဲ့ကစောင့်ကြည့်သွားမှာပါတဖန်ကိုဗစ်ကာလမှာတက္ကသိုလ်ကျောင်းတွေအခြေခံပညာကျောင်းတွေအချိန်ကြာမြင့်စွာပိတ်ထားတာကြောင့်ဒီလိုအားလက်ချိန်တွေမှာ16တန်အမျိုးသမီးငယ်တွေပုံမှန်များပြားလာတယ်လို့သိရပါတယ်ပါဒရက်ဆိုင်ရာတင်းတဲ့နဲ့လူစုလူဝေးနဲ့လောက်ရတဲ့တင်းတဲ့အများစုပိတ်ထားပြီးအိနေရင်တင်လို့ရတဲ့16တင်းတဲ့တက်နေကြတာပါတင်းတဲ့သူနည်းနည်းနဲ့16ဆရာမအိမ်မှာသွားတင်ကြပြီး16တင်သူ30ယောက်ဆိုရင်9ယောက်လောက်ကကျောင်းသူတွေလို့သိရပါတယ်ကျမကတော့မော်ဒယ်အေဂျင်စီကမိအိုင်ဘလော့ဖြစ်ပါတယ်ရှင်ဒီတစ်ပတ် Sky Night မှာတော့ဒီဇင်ဘာ10ရက်နေ့မနက်ပိုင်းအထိမြို့နယ်28မြို့နယ်မှာကိုဗစ်အသေးပြုလူနာ1090ဦးတိရှိနေပြီး980ဦးဆေးရုံကဆင်ပါပြီ။ကလေးစကိုင်းရွှေဘုံမြို့နယ်တွေမှာပိုးတွေ့လူနာအများဆုံးဖြစ်ပြီး9ဦးသေဆုံးထားပါတယ်။
ဆက်လက်ပြီးစကိုင်းတိုင်းလွှတ်တော်ကိုတက်ရောက်မယ်အမတ်အားလုံးကိုဗစ်ဆစ်ဆေးပြီးမှလာရောက်ဖို့ညွှန်ကြားထားကြောင်းလွှတ်တော်ရုံလက်ထောက်ညွှန်ကြားရေးမှူးဦးဝင်းစောထွန်းကပြောပါရယ်တိုင်းလွှတ်တော်ဒုတိယတက်တိုင်းရဲ့နောက်ဆုံးကြိမ်ဖြစ်တဲ့25ကြိမ်မြောက်ပုံမှန်အစည်းအဝေးအားယခုလ14ရက်နေ့မှာစတင်ကျင်းပမှာပါကိုဗစ်ဆစ်ဆေးမှုမှာလွှတ်တော်ကော်မတီအစည်းအဝေးများတက်ရောက်ဖို့ယခုရက်ပိုင်းမုံရွာမြို့ကိုကြွတင်ရောက်ရှိနေကြတဲ့အမတ်40ကျော်အားမုံရွာမြို့နယ်ကျန်းမာရေးဦးစီးဌာနနဲ့ချိတ်ဆက်ပြီးလွှတ်တော်အရေးအတာမှာဆစ်ဆေးသွားမယ်လို့သိရပါတယ်ကိုဗစ်ဆစ်ဆေးမှုမှာတက်မတော်သားလွှတ်တော်ကုသလေများလည်းမိမိတို့အစီအစဉ်နဲ့ဆစ်ဆေးဖို့အနောက်မြောက်တိုင်းစစ်ဌာနချုပ်ကိုညွှန်ကြားထားတာပါလွှတ်တော်ကိုသတင်းလာရောက်ယူကြမယ်မီဒီယာများမှာလည်းကိုဗစ်ဆစ်ဆေးပြီးမှတက်ရောက်သတင်းယူခွင့်ပြုမှာဖြစ်ပြီးအသေးစိတ်ကိုယခုလ၈ရက်နေ့ပြန်ကြားရေးဌာနပါဝင်သောအစည်းအဝေးမှာထုတ်ပြန်မယ်လို့သိရပါဗျ။ဆက်ပြီးနာဂဒေတာနန်းရုံမြို့နယ်ဒုံဟင်းမြို့မှာကွာရန်တင်းဝင်နေသူ2ဦးဒီဇင်ဘာ9ရက်နေ့ကကိုရိုနာဗိုင်းရပ်စ်တွေ့ရှိခဲ့ကြောင်းဒုံဟင်းမြို့ဆရာဝန်ဦးတင်ထွန်းအောင်ကအတည်ပြုပါဗျ။၎င်းတို့ဟာအိန္ဒိယနိုင်ငံကပြန်လာတဲ့သားအဖ2ဦးဖြစ်ပြီးကွာရန်တင်းဝင်နေတဲ့73ရက်မြောက်နေ့မှာ test kit နဲ့ဆစ်ဆေးရမှာပိုးတွေ့ခဲ့ခြင်းဖြစ်ပါဗျ။၎င်းတို့နှစ်ဦးအားနာဂတိတာမှာပထမဆုံးကိုဗစ်လူနာများလည်းဖြစ်ကြပါတယ်။ပိုးတွေ့လူနာနှစ်ဦးအားကျန်းမာရေးကောင်းမွန်နေပြီးသူတို့ကိုနိုင်ရုံမြို့နယ်ပြည်သူစေုံမှာကုသပေးဖို့ပြင်ဆင်နေပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ5ရက်နေ့ကလည်းနာဂတိတာဆွန်မရာမြို့ကဟိုမလင်းကိုရောက်ရှိလာတဲ့လူနှစ်ဦးမှာကိုရိုနာဗိုင်းရပ်စ်တွေ့ရှိခဲ့ရခြင်းကြောင့်နာဂတိတာတစ်ခုလုံးရဲ့အဝင်အထွက်တွေကိုတင်းကျပ်ထားတာဖြစ်ပါတယ်။လက်ရှိအချိန်မှာစကိုင်းတိုင်းမှာရှိတဲ့မြို့နယ်အလုံးကြီးပါကိုဗစ်ရောဂါပိုးတွေတွေ့ရှိနေရပြီးအဆိုးအဝါဆုံးမြို့နယ်၃မြို့နယ်ဖြစ်တဲ့စကိုင်းရွှေဘိုနဲ့ကလေးမြို့နယ်တွေကိုတော့ဒီဇင်ဘာ၁၀ရက်နေ့မှာ stay home အဖြစ်သတ်မှတ်ခဲ့ပါတယ်ကျွန်တော်ကတော့မုံရွာကီဇက်ကကျုပ်ဝီဖြိုးပါမေဆွန်ခမင်္ဂလာပါဒီတပတ်ရှမ်းပြည်နယ်အတွင်းကိုဗစ်ရောဂါအခြေအနေမှာတော့ရောဂါပိုးကူးစက်သူ623ဦးတက်တာပျောက်ကင်းသူ358ဦးသေဆုံးသူကတော့3ဦးရှိပါတယ်။ကိုဗစ်ရောဂါရိုက်ခတ်မှုကြောင့်ရှမ်းမြင့်တဲ့အတွင်းနှစ်စဉ်နှစ်တိုင်းကျင်းပတဲ့ရှမ်းနှစ်တကူပွဲတော့လေဒီနှစ်ကျင်းပတော့မှာမဟုတ်ပဲကိုမြို့ကိုရွာမှာအကျဉ်းချုပ်ကျင်းပတော့မယ်လို့တီးရပါတယ်။အလားတူပဲနှစ်စဉ်နှစ်တိုင်းကျင်းပတဲ့မိုင်းဖုံးဆရာတော်မွေးနေ့ကိုလည်းဒီနှစ်ကျင်းပတော့မှာမဟုတ်ပဲတရက်ကမတွေအနေနဲ့ကိုမြို့ကိုရွာမှာပဲစုတောင်းဝတ်ပြုကြဖို့ဆရာတော်ကမေတ္တာရက်ခံထားပါတယ်။တာချီလေးမြို့နယ်ဖက်မှာတော့15ရက်အတွင်းရောဂါပိုးကူးစက်သူ100နီးပါးမြင့်တက်လာလို့ဒီဇင်ဘာလ10ရက်နေ့ကစပြီးမြို့တွင်းရှိဆေးတွေအလုံးနနက်ခင်းပိုင်းမနက်10နာရီအထိတာရောင်းချခွင့်ပြုပါတယ်။အိမ်ဆိုင်တွေကိုတော့ည10နာရီအထိဖွင့်ခွင့်ပေးထားပါတယ်။ညပိုင်းအတားကင်းဆိုင်စင်တင်တဲ့ကီဒရှိတဲ့စားတော့ဆိုင်တွေကိုဖွင့်ခွင့်မပေးတဲ့အပြင်ဖွင့်ထားတဲ့ရိုးရိုးစားတော့ဆိုင်တွေလည်းဆိုင်ထံခွင့်မပြုတော့ပါဘူး။ဝပြည်သွေးစည်းညီညွတ်ရေးသမတ်တော် UWSA ရဲ့ဌာနချုပ်ရုံးဆိုင်ရာပန်ဆာမြို့မှာပြီးခဲ့တဲ့ဒီဇင်ဘာ6ရက်နေ့မှာတရုတ်နိုင်ငံကြက်ချင်းဤအဖွဲ့ကနေကိုဗစ် -19 ရောဂါပိုးစစ်ဆေးတဲ့စက်ပစ္စည်းလွှဲပြောင်းပေးအပ်ခဲ့တယ်လို့သိရပါတယ်။တရုတ်ကနေဝါသက်ဖွဲ့ထံပေးအပ်တဲ့အဲ့ဒီကိုဗစ်ရောဂါပိုးစစ်ဆေးတဲ့ဒီဆက်ဟာအချိန်3နာရီအတွင်းလူဦးရေ90ကျော်စစ်ဆေးနိုင်တယ်လို့ဆိုပါတယ်။ဒီဆက်ဟာတရုတ်နိုင်ငံရဲ့နောက်ဆုံးပေါ်ဆက်ဖြစ်ပြီးအမေရိကန်ဒေါ်လာ4သိန်းကျော်တန်ဖိုးရှိတယ်လို့သိရပါတယ်။ဝါနေမြေမှာတက်ဆင်ထားတဲ့ကိုဗစ်ရောဂါသက်ခွဲစစ်ဆေးဆက်ဟာCOVID-19 ရောဂါပိုးစစ်ဆေးဖို့လိုအပ်တဲ့ဝါတပ်ဖွဲ့ရဲ့မဟာမိတ်တပ်ဖွဲ့ဝင်တွေလည်းလာရောက်သက်ခွဲစစ်ဆေးပေးသွားမယ်လို့သိရပါတယ်။တအပြင်အစိုးရတမတော်ကလည်းကျိုင်းတုံမြို့မှာတက်ဆင်ထားတဲ့ COVID-19 ရောဂါစစ်ဆေးတက်ခွဲခန်းစီကိုလည်း UWSA အနေနဲ့လာရောက်စစ်ဆေးလို့ရတယ်လို့တမတော်ကကွေရင်ဦးစီးချုပ်ပိုချုပ်မူကြီးမင်းအောင်လိုင်ကရွေးကောက်ပွဲအပြီးဝါခေါင်းဆောင်နဲ့တချီလိုက်မြို့မှာတွေ့ဆုံစင်ပြောကြားထားပါတယ်။ဇမကတော့တောင်ကြီးအခြေဆိုင်ရှမ်းတန်တော်ဆင့်တည်ထနာရဲ့အမျိုးသမီးတည်ထောက်ရင်းအမွေပဲဖြစ်ပါတယ်ရှင်။အစောလာဆိုင်ကွာတယ်လို့အားလုံးပဲမင်္ဂလာပါ။အခုပတ်မှာတော့ကင်းပြည်နယ်မှာကိုဗစ်ကူးစက်မှုနေ့စဉ်တိုးလာတဲ့အတွက်ကင်းပြည်နယ်အတွင်းကာလအစီအစဉ်ပိတ်ထားရတဲ့ဟိုတယ်နဲ့ခရီးသွားလုပ်ငန်းပြန်လည်ဖွင့်နိုင်ဖို့အရေးမှာအခက်အခဲရှိနေဆဲဖြစ်တယ်လို့ကင်းပြည်နယ်စီမံကိန်းဗဏ္ဍာရေးနှင့်စီပင်းတာယာရေးဝန်ကြီးဦးတန်းနိုင်ကပြောဆိုလိုက်ပါတယ်။ဒါပေမဲ့လည်းကိုဗစ်ကာလခရီးသွားအသက်တွေလာရောက်လည်ပတ်မယ်ဆိုရင်တာစီပိတ်ပင်တာတွေလုပ်တာမရှိပေမဲ့လည်းသူတို့ကိုကိုဗစ်ကူးစက်မှုနဲ့ပတ်သက်ပြီးအကုန်စစ်ဆေးနိုင်မယ်ဆိုရင်လုပ်ငန်းရှင်တွေအနေနဲ့ဟိုတယ်နဲ့တဲခိုခန်းတွေကိုပြန်လည်ဖွင့်လှစ်နိုင်တယ်လို့ဝန်ကြီးဦးသန်းနိုင်ကပြောပါတယ်။ကိန်းပြည်နယ်မှာအများပြည်သူလက်ပတ်ပန်းဖြစ်ရတဲ့အချို့နေရာတွေမှာ
ဒေသခံပြည်သူတွေသွာလာလည်ပတ်နိုင်ဖို့အတွက်ဖွင့်လှစ်ထားတဲ့နေရာများရှိသလိုအချို့နေရာတွေမှာအနေဝန်းကျင်ရှိဒေသခံရွာသူရွာသားတွေကလက်မခံသေးတဲ့အတွက်ဆက်လက်ပိတ်ထားရဆဲဖြစ်ပါတယ်လက်ရှိကရင်ပြည်နယ်အတွင်းကိုဗစ်ကူးစက်မှုကိုပြန်ကြည့်မယ်ဆိုရင်ဒီဇင်ဘာ၄ရက်နေ့ကနေဒီဇင်ဘာ၁၀ရက်နေ့အထိမှာကိုဗစ်ရောဂါပိုးတွေ့ရှိသူ138ဦးရှိပြီးအခုထပ်တိုးလာတဲ့သူတွေကတော့ဖန်အန်က69ဦးမြောက်ရီက66ဦးလိုင်းဘွဲက2ဦးကော့ကရိတ်က2ဦးနဲ့တန်တောင်ကြီးက2ဦးတို့ဖြစ်ကြပါတယ်လက်ရှိကရင်ပြည်နယ်မှာကိုဗစ်ရောဂါပိုးတွေ့ရှိသူလူနာစုစုပေါင်း954ဦးရှိပြီဖြစ်ပြီးပြန်လည်ကောင်းမွန်လာသူ613ဦးသေဆုံးသူ12ဦးရှိပြီဖြစ်ပါတယ်သေဆုံးသူတွေကတော့ဖန်အန်က10ဦးလိုင်းဘွဲက2ဦးမြဝတီက2ဦးနဲ့ကော့ကရိတ်က2ဦးတို့ဖြစ်ကြပါတယ်တခါနေစာရွှေပြောင်းအလုပ်သမားအရေးပဲမှာပြန်ကြည့်မယ်ဆိုရင်ထိုင်းနိုင်ငံရဲ့ကိုဗစ်ကပ်ရောဂါကာလအတွင်းကြီးညာထားတဲ့အရေးပေါ်ကြီးညာချက်အရထိုင်းနိုင်ငံအတွက်တရားမဝင်ခိုးဝင်လာတဲ့သူတွေပေါ်ကြီးလေးတဲ့ပြည်ထောင်တွေကိုထပ်မံတွန်းမြစ်ကြီးညာလိုက်တာကြောင့်မြန်မာနိုင်ငံသားတွေအနေနဲ့တရားမဝင်ခိုးမဝင်လာကြဖို့မဲဆောက်အခြေဆိုင်အလုပ်သမားရေးဆောင်ရွက်နေသူတွေကသတိပေးပြောဆိုလိုက်ပါတယ်ထိုင်းနိုင်ငံရဲ့သဘာဝဘီအန်ဒီဆိုင်ရာအရေးပေါ်ကြီးညာချက်ဥပဒေအရအိန္ဒိယထိုင်းနိုင်ငံမှာတစ်ဆင့်ခိုးဝင်လာတဲ့နိုင်ငံသားတွေအပေါ်မှာအမြင့်ဆုံးပြစ်ဒဏ်ထောင်ဒဏ်တစ်နှစ်နဲ့ဒဏ်ငွေပတ်တစ်သိန်းအထိပြစ်ဒဏ်တိုးမြှင့်လိုက်တဲ့အပေါ်သတိထားဆင်ခြင်ကြဖို့မြန်မာပြည်သားများအရေးပူတွဲလှုပ်ရှားမှုကော်မတီဥက္ကဋ္ဌဦးမိုးကျော်ကပြောလိုက်ပါတယ်ကျွန်တော်ကတော့ KNC ကရင်သတင်းဌာနမှစောသိမ့်မြစ်ဖြစ်ပါတယ်ဝင်ပြောရှင်ရက်ကမင်္ဂလာပါဒီတစ်ပတ်အတွင်းကချင်ပြည်နယ်အတွင်းက COVID-19 နဲ့ပတ်သက်တဲ့သတင်းတွေကိုတင်ပြပေးပါမယ်ဒီဇင်ဘာလ၄ရက်နေ့ကနေဒီဇင်ဘာလ၁၀ရက်နေ့အထိပြီးခဲ့တဲ့တစ်ပတ်အတွင်းကချင်ပြည်နယ်မှာတော့ပိုးတွေ့လူနာ106ဦးတိုးလာခဲ့ပါတယ်။မင်းချီနာမြို့နယ်မှာ71ဦး၊ရွှေကူမြို့နယ်မှာ10ဦး၊မိုးညင်းမြို့နယ်မှာ9ဦး၊ဖက်ကတ်မြို့နယ်မှာ89ဦးထပ်တိုးခဲ့တာဖြစ်ပါတယ်။ကချင်ပြည်နယ်အတွင်းမှာပိုးတွေ့အများဆုံးမြို့နယ်ဟာဖက်ကတ်မြို့နယ်ဖြစ်ပြီးအဆိုပါမြို့နယ်မှာခိုးဖွင့်တဲ့6ဝိုင်းတွေရှိတာကြောင့်လည်းစစ်မှန်ရေးနဲ့အာစာဝန်ကြီးဌာနကစစ်မှတ်ထားတဲ့စီကံတွေကိုလိုက်နာမှုအားနည်းတာကြောင့်ပိုးတွေ့လူနာများလာတာဖြစ်တယ်လို့သိရပါတယ်။ကချင်ပြည်နယ်မှာဒီဇင်ဘာလ10ရက်နေ့အထိကိုရိုနာဗိုင်းရပ်စ်ပိုးတွေ့လူနာစုစုပေါင်း369ဦးရှိပြီးဆေးကုသမှုခံယူနေသူ128ဦးနဲ့ဆေးရုံဆင်းခွင့်ရသူ19ဦးဖြစ်ပါတယ်။ဗမော်ခရိုင်ရှိကူမြို့နယ်အတွင်းဝင်ရောက်လာတဲ့ရင်တွေကကားသမားတွေကိုရှိကူမြို့စစ်ဆေးရေးဂိတ်မှာနေ့စဉ်စစ်ဆေးမှုတွေပြုလုပ်နေပါတယ်။ရှိကူမြို့နယ်ကိုမန္တလေးတိုင်းစကိုင်းတိုင်းနဲ့ရှမ်းပြည်နယ်ဘက်ကရင်တွေအများဆုံးဝင်ရောက်တာဖြစ်ပြီးတနေ့ကအနည်းဆုံးအစီး60ခန်းနဲ့အများဆုံးအစီး90ခန်းကိုစစ်ဆေးနေရတယ်လို့ဆိုပါတယ်။ပူပေါင်းစစ်ဆေးရေးဂိတ်မှာပိုးမတွေ့ရှိတဲ့ရင်မောင်းတွေနဲ့ရင်နောက်လိုက်တွေကိုဖျက်သွာခွင့်ပြုပေမဲ့ပိုးတွေ့ရှိတဲ့ပိုးတွေ့လူနာကိုရှေကူမြို့နယ်ဆေးရုံကြီးမှာဆေးကုသမှုခံယူစေပြီးပိုးတွေ့လူနာနဲ့ဆက်ဆက်တဲ့သူတွေကိုတော့စာတင်ကျောင်းတွေမှာ quarantine ထားရှိပြီးကျမစစ်ဆေးနေတယ်လို့သိရပါဗျ။ COVID-19 ကူးစက်ရောဂါကြောင့်ကချင်ပြည်နယ်နှက်စီအောင်ကအဝန်မှာကျမရဲ့စစ်ဆေးမှုတွေအရှင်ဟုံမြင့်ကျမဆောင်ရွက်လာတဲ့အတွက်မြင့်ချင်းကမြို့ကိုရထားနဲ့ဝင်ရောက်လာတဲ့ခီးတွေတနည်းကိုနေရာနီးပါးထိရှိလာတယ်လို့သိရပါဗျ။အရင်ကကားနဲ့ခီးတွေဝင်ရောက်မှုများပြားခဲ့ပြီးယထာနဲ့ဝင်ရောက်မှုနေပါခဲ့ပေမဲ့အခုလိုစစ်ဆေးရေးတင်းကျပ်လိုက်တာကြောင့်ယထာနဲ့ဝင်ရောက်မှုများလာခဲ့တာပဲဖြစ်ပါတယ်။မင်းချနာပူရာတို့ဆက်ရောက်လာတဲ့ခီးတွေကိုကျမရဲ့စစ်ဆေးမှုတွေပြုလုပ်ပြီး quarantine center တွေကိုပို့ဆောင်တာတွေပြုလုပ်နေတယ်လို့သိရပါတယ်။ကချင်နစ်ချင်းခရီးရန်အဖွဲ့ချုပ် KBC ကအစိုးရအဖွဲ့ရဲ့လမ်းညွှန်ချက်အတိုင်း Christmas ပွဲတော်နဲ့နှစ်တကူပွဲတော်တွေကိုပြုလုပ်တော့မှာပါ။ကချင်နစ်ချင်းခရီးရန်အဖွဲ့ချုပ် KBC ရဲ့လက်အောက်မှာအသင်းတော်ပေါင်း400ကျော်ရှိပြီးပွဲချင်းပဖို့အတွက်သက်ဆိုင်ရာအတင်းတော်တွေကိုတိုင်းအစိုးရအဖွဲ့စီစာတင်ပြသွားမှာဖြစ်ပြီးတော့ကျမရင်းနဲ့အားစားဝန်ကြီးဌာနစီကံချက်နဲ့အညီလူ30ထက်မပိုပဲပွဲတော်တွေကိုပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။မြချင်းနာတက္ကသိုလ်ဟာကာဘိုရာစီအဆောင်မှာ facility quarantine ဝန်နေသူတွေအနေနဲ့ကျမရင်းနဲ့ပတ်သက်ပြီးလုံခြုံမှုမရှိတာကြောင့်စိုးရိမ်ပူပန်နေရတယ်လို့သိရပါတယ်။ quarantine center ကိုရောက်တာနဲ့အပြားတိုင်ပေးတာမျိုးရှိပေမဲ့အခန်းတစ်ခန်းမှာလူပေါင်းစုံနေနေရပြီးအချို့အခန်းတွေမှာလူ10ယောက်လောက်နေနေရတဲ့အပြင်လက်တန့်စီးတွေဖိတ်ရှိတွေပေးတာမျိုးမရှိဘူးလို့လဲ quarantine ကိုနေတူတူကပြောပါတယ်။ကျမတော့မြင်ချင်းလာတဲ့တင်းချန်နေကလူကြပါ။တရင်တိုင်းတိုင်းတွေကကိုဗစ်နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ကိုဗစ်ကရဲ့ကြောင့်အေဟောင်းစိတ်ကွက်တွေတော်တော်အထိနာနေပါတယ်။ဒွေမြို့မှာတက်သားနဲ့ဆောက်ထားတဲ့အေဟောင်းတွေဖြိုပြီးတော့တိုက်ဆောက်လာကြပါတယ်။အေဟောင်းကတက်တွေကိုနီးမျိုးမျိုးနဲ့တုပ်ဖို့အတွက်ပြန်ဝယ်ရာကနေအေဟောင်းစိတ်ကွက်ဆိုပြီးဖြစ်လာခဲ့တာပါ။အေဟောင်းကတက်တကိုအလုံးလိုက်ဝယ်ယူသူတွေရှိသလိုလိုအပ်တလောက်သာဝယ်ယူသူတွေလည်းရှိပါတယ်။အခုတော့ကိုဗစ်ကြောင့်မလို့အေဟောင်းစစ်ကွက်ဟာသုံးပုံတပုံပဲလုပ်ဖြစ်ပါတော့တယ်။ကိုဗစ်ကာလပုံနေမြဲကြားနေမြဲမှီးပြီးနေရသူတွေများလာတာကလည်းအေဟောင်းစစ်ကွက်ကိုထိခိုက်မှုတွေရှိပါတယ်။တရင်တိုင်းတန်းထဲမှာလည်းပြည်ယူဆိုင်နဲ့စားတောက်ဆိုင်တစ်ထောင်ကျော်ကိုဖွင့်ခွင့်ပြုလိုက်ပါပြီ။ကိုဗစ်စကန်တမန်ချက်တွေအရအေအဆင့်ရှိတဲ့ဆိုင်ပေါင်း1300ကျော်ကိုဒီဇင်ဘာလဆန်းမှာဖွင့်ခွင့်ပြုလိုက်တာပါ။
သတင်းတော်ရင်တိုင်းထဲမှာလက်ဖက်ရည်ဆိုင်နဲ့စားသောက်ဆိုင်3000ကျော်ရှိတာပါ။အဲ့ဒီထက်ကမှတမန်စကန်ချဲနဲ့ညီတဲ့ဆိုင်1300ကျော်ကိုဖွင့်ခွင့်ပြုလိုက်တာဖြစ်ပါတယ်။ကိုဗစ်ဒုတိယလှိုင်းကလေးကဆိုင်တွေပိတ်ထားပြီးတဲ့နောက်လချီကြာပြီးမှတော့လူတွေဆိုင်ပြန်ထိုင်နေကြပါပြီ။မြေမြို့မှာနေတိုင်းနေပါကိုဗစ်လူနာအသစ်တွေတွေ့နေပါတယ်။မြေမြို့မှာတရက်ကိုဗစ်ကူးစက်မှုနှုန်းတဦးကနေအများဆုံး19ဦးထိရှိနေတာပါ။သတင်းတိုင်းတိုင်းမှာမြေမြို့ဟာလူဦးရေအများဆုံးမြို့ဖြစ်ပြီးတော့စီးပွားရေးကောင်းတဲ့အခြားနေရာကလာရောက်ရွှေ့ပြောင်းနေထိုင်သူတွေများတယ်လို့လူသိများပါတယ်။အခုတော့သတင်းတိုင်းတိုင်းရဲ့ကိုဗစ်လူနာထက်ဝက်နေပါကမြေမြို့မှာရှိနေပါတယ်။အခုဒီဇင်ဘာ17ရက်နေ့နောက်ဆုံးစာရင်းတွေအရသတင်းတိုင်းတိုင်းမှာကိုဗစ်လူနာ986ဦးရှိပါတယ်။မြိတ်မာကတော့လူနာ266ဦးရှိပါတယ်။အခုဒီဇင်ဘာ17ရက်နေ့နောက်ဆုံးစာရင်းတွေအရတနင်္သာရိုင်တိုင်းမှာကိုဗစ်လူနာ986ဦးရှိပါတယ်။မြိတ်မာကတော့လူနာ266ဦးရှိပါတယ်။ဒေဝဲဝှက်ကတင်ဆက်ထားတာပါ။အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျေနပ်မယ်လို့မျှော်လင့်မိပါတယ်။ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့မိတ်ဖက်မီဒီယာကသတင်းထောက်များ Sam, Aya, Zani နဲ့ Diane James တို့ဖြစ်ပါတယ်။ပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒို့အတန်ရဲ့ Facebook စာမျက်နှာ SoundCloud, YouTube, iTunes တွေမှာလည်းတင်ဆက်ပေးသွားမှာပါဒီ season ကို Switzerland ဖွံ့ဖြိုးရေးနဲ့ပူးပေါင်းဆောင်ရွက်ရေး agency SDC ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒီ season ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်